မာဂီတာဆိုတော့ဂီတာအမျိုးအစားပေါ့သူက6ကျိုးပဲဂီတာအတိုင်းပဲဗမာဂီတာကလည်း6ကျိုးတက်ပြီးတော့တီးရတာပေါ့နော်နည်းနည်းလေးစိတ်ဝင်စားစရာကောင်းတာဒီလိုတီးတဲ့ဂီတာကြတော့ကားငယ်စတတ်နေပေါ့နော်ဂီတာလို့ရေးတယ်ဒီလိုဗမာဂီတာကြတော့ဂီတာဆိုပြီးရေးတယ်တကယ်နိုင်ငံတကာမှာဆိုတော့ဒါဂီတာကနေလာတဲ့ဟာပဲပေါ့နော်ဒါဂီတာအမျိုးအစားပဲဒီလိုပေါင်ပေါ်မှာတင်ပြီးတော့ဒီဘီတုံလို့ခေါ်တာပေါ့နော်ဒီဂီတာနဲ့ဒီဘက်ကလက်ခတ်နဲ့တီးတာသူကအမေရိကန်ရဲ့ရိုးရာဂီတာပေါ့နော်ကျွန်တော်တို့ဒီ country music ကိုကြည့်မှဆိုရင်ဒါဒီဂီတာတွေဒီလိုတူရီယာတွေအခုချိန်ထိသုံးနေတယ်အများရန်မပါမဖြစ်ပေါ့အခု Taylor Swift တို့ပါလို့ဆိုရင်လည်းဒါ country ဘက်ကနေလာတာပေါ့နော်သူတို့ရဲ့အစောပိုင်းတခြင်းတွေမှာဆိုဒါမပါမဖြစ်ပါတယ် country music တွေနဲ့ပါတယ်ပေါ့နော်အဲ့တော့ဒီဂီတာတွေဘယ်လိုလုပ်ဗမာပြည်ရောက်လာလဲဆိုတော့ကိုလိုနီခေတ်ရောက်တဲ့အချိန်မှာသူကအကုန်ဝင်လာကြတာပေါ့အဲ့မှာဘာတွေဝင်လာလဲဆိုတော့သူတို့ခိုင်းတာကိုလုပ်ဖို့အတွက်လူတွေဝင်လာတယ်နောက်ပြီးတော့ယဉ်ကျေးမှုတွေဝင်လာတယ်ယဉ်ကျေးမှုတွေဆိုတာအဲ့လို jazz music တွေဝင်လာတယ်နောက်ပြီးတော့ဘာတွေဝင်လာလဲတူရီယာတွေဝင်လာတယ်နောက်ပြီးတော့အသုံးဆောင်တွေအကုန်လုံးဝင်လာတာပေါ့နော်ဆိုတော့ဝင်လာတဲ့ထဲမှာအဲ့ဒါတွေလည်းပါတယ်ဂီတာဆိုပြီးပါတယ်ပါတော့ဗမာလူမျိုးတွေကလည်းသူကငကိုတဲ့ဟိုကတင်ခွန်းပတ္တိညာကောင်းတယ်ပေါ့နော်တခုခုတွေ့လို့ရှိရင်စိတ်ဝင်စားနဲ့အဲ့လိုမျိုးလေးလာစူးစမ်းပြီးတော့အဲ့လိုတွားကြတာ哦ဥပမာစန္ဒယာကြီးဆိုရင်လည်းမင်းတို့မင်းလက်ထက်မှာလာပြီးတော့ဟိုလက်ဆောင်လာပေးတာပေါ့နော်ဒီအီတလီကနေပြီးတော့လက်ဆောင်ပေးတယ်အဲ့ဒါကိုတီထွင်ကြံစပြီးတော့ကိုယ့်အကောမြန်မာပညာရှင်တွေကဒါကိုမြန်မာတူရီယာလိုမျိုးဖြစ်သွားအောင်လုပ်လိုက်တာပေါ့နော်ဒါမွေးစားလိုက်တာပေါ့ဥမာဒီ1900မတိုင်ခင်တော့ကတော့ဒီလောက်ခစ်စားတာမတွေ့ရဘူး1900အကျော်မှာပေါ့နော်1900အကျော်မှာကျတော့ကိုလိုနီခစ်လေလောက်ဖြစ်သွားပြီပေါ့နော်ခစ်လေလောက်မှာတအားဓာတွေကထွန်းကားလာတာတွေ့ရတယ်ဟိုတီးတဲ့လူလည်းများလာတယ်အဲ့ထဲမှာဂီတာကိုပဲတီးပြီးတော့ဂီတာအမိခံတဲ့တူရီယာပညာရှင်တွေတောင်ပေါ်လာခဲ့တယ်အထူးသဖြင့်တော့ဂီတာစိမ့်မောင်တို့ပါတော့ပေါ့နော်ဒါဆိုရင်ဂီတာတီးတာအရန်တော်တယ်ပေါ့ဂီတာအမိခံပြီးတော့တကယ်ကိုမြန်မာဂီတာသမိုင်းမှာထင်ရှားရှိတယ်ဆိုတော့နောက်ပိုင်းကျတော့ကျွန်တော်တို့ရွှေတန်ညွန့်သချင်းတွေပေါ့နော်ဒါရွှေတန်ညွန့်ဆိုတာတော့ကိုဇော်ဝင်းတို့ရဲ့အဖိုးတွေပေါ့နော်ရွှေတန်ညွန့်ရဲ့သချင်းတွေနောက်အဲ့လိုကိုလိုနီခေတ်မှာတန်သွင်းခဲ့တဲ့ဓာတ်ပြားတွေတော်များမှာကျွန်တော်တို့ဗမာဂီတာရဲ့အတန်တွေအများကြီးတွေ့ရတယ်သူကလည်းဥမာအောင်ချင်းရှစ်ပါတို့ပါဆိုလည်းပါတာပေါ့နော်ဒေါ်မရှင်ဆိုရဲနောက်ပိုင်းဓာတ်ပြားခေတ်တွေမှာရေဒီယိုခေတ်တွေမှာလည်းပါသေးတယ်ဒါပေမဲ့တဖြည်းဖြည်းနဲ့စန္ဒယာကပိုလွှမ်းမိုးလာတာပေါ့နော်ဂီတာကကြတော့ဘာကောင်းလဲဆိုတော့စန္ဒယာကဒူးတယ်ကြီးတယ်တဲရပြူရခတ်တယ်ဂီတာကပေါ့ပါအဲ့လေးနဲ့လွယ်သွားလို့ရတော့ဈေးလဲသက်တာတော့လူတွေအများစုကအရင်တော့တီးခဲ့ကြတယ်ဂီတာရဲ့မဲလင်ရဲ့ပင်ကြိုရဲ့တူတူပဲသူတို့တွေကနေဘက်မှာဆိုလည်းတီးကြပါတော့ဒါပေမဲ့ तू ကတီးတဲ့ပညာတော့တော်တော်လေးနည်းနည်းတယ်ဂီတာကဒီစီစဉ်ကိုမြန်မာကောင်းဒုက္ခမှမြန်မာကောင်းဒုက္ခတထင်းလောင်းရှာပုံတော်အဖြစ်ဂုဏ်ယူစွာပတ်မိုးကူညီထားပါတယ်